นนี้มีเนี่ยปัญญาเนี่ยปิดุสัตย์สังอุติฐานะเนี่ยปัญญาฐานะรูปบางบีสัพพะเฉมีนี่จาเป็นสกาบิโอเปียงมากูออกรานัสันเฮนี่ก็มีเนี่ยปัญญาเนี่ยปิดุสัตย์สังอุติฐานะลูรุเฉบิบโหฐานะคอมมูนิตี้สนาข้ามานะจะมาเกบาระပြန်မွေးမှာမြို့နယ်ပြန်ကြရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှာမြို့နယ်ဦးစီးမှုဒေါ်အေးမွန်းမြင့်ကပြန်မွေးကျင်းပခြင်းယူရကြတဲ့ပြန်မွေးစီမံစည်းကမ်းများကိုရှင်းလင်းပြောကြပါရစေ။အဲဒီနောက်အမှတ်90အခြေခံပညာလဲတန်းကြောင့်မြို့ပါမှာကျောင်းတော်ကျောင်းလူလေးများကရွေးချယ်ပေးထားသည့်ခေါင်းစဉ်များတဲ့ကမိမိတို့ကြာရခေါင်းစဉ်အားမဲနဲ့ရွေးချယ်ပြီးပါဝင်ရှင်းမြန်ခဲ့ကြပါရစေ။ထို့နောက်ပြန်မွေးမှာဆုရရှိတဲ့ကျောင်းသားကျောင်းသူများအားတာဝန်ရှိသူများကဆုများအသီးသီးပေးရခဲ့ပါရစေ။ပြန်မွေးကျင်းပပြုလုပ်ခြင်းနဲ့ပတ်သက်ပြီးမြန်မာဦးစီးမှုနဲ့ကျောင်းသားကျောင်းသူတွေများဤစကားတံကိုလည်းယခုလိုကြားသိရမှာဖြစ်ပါတယ်။အဲကျွန်တော်တို့ဒီတောင်ရင်းကြီးမြို့နယ်ပြည်ဆက်ဦးစီးဌာနအနေနဲ့ကတော့လာတိုင်းဒါပြဝဲပြန်ဝဲတွေကျွန်မပြုလို့ဖြစ်ပါတယ်။ခုလာတော့ကျွန်တော်တို့ဒီမြို့မအချိန်ကပညာအလဲတန်းကကျောင်းသားကျောင်းသူတွေကိုဟိုဖိတ်ခေါ်ပြီးတော့ပေါ့နော်။စာဖတ်ချက်ညှိတည်ရေးဂျာပန်စကားပြောပြန်ဝဲလေးကိုကျွန်မဆောင်ရွက်ဖြစ်ပါတယ်။ဒီနေ့ဂျာပန်စကားပြောပြန်ဝဲမှာဆိုလို့ရှိရင်ကျွန်တော်တို့တို့ခေါင်းစဉ်၃ခုနဲ့မဲနိုင်ခိုင်းတဲ့ဒါကိုကြားတဲ့ခေါင်းစဉ်ပေါ်ကိုဒါရှင်းပြန်ရတာဖြစ်တယ်။အဲ့လိုပြုလုပ်ချင်တာဖြစ်ပေါ့နော်။ကျွန်မကျောင်းသူတွေဒါစာပေလေးလာဖတ်ရှုဖို့အတွက်ဒါပို့ပြီးတော့လဲခွင့်လန်းနေလဲဖြစ်စီမှာဖြစ်ပါတယ်။နောက်အခုလက်ရှိပညာရေးကဒီကျောင်းပညာရေးတခုကျောင်းသင်ခန်းစာတခုတည်းကိုပဲအားကိုးလို့မရတော့ဘူး။ဒါကိုကိုယ်တိုင်လဲလေးလာရမယ်။ပြမဖို့ဥဒ္ဒါလေးလဲဒါရကြည့်အောင်ဒါဆောင်ရမှာဖြစ်တဲ့အတွက်ဒီလိုပြန်ဝဲရေးလုပ်ချင်တာဖြစ်သူတို့အတွက်ဒါစာပေလေးလာဖတ်ရှုဖို့တွေရောအခွင့်လန်းတွေအများကြီးရဖြစ်စေလို့ထင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။တမီးကတော့မက်ဆန်လန်နာလေးနဲ့ပဲဖြစ်ပါရဲ့ရှင်။ဒီနေ့မှာစာဖတ်ရှင်မြင့်တွေဂျာပန်စကားကိုဝင်ပြိုင်တဲ့ကျောင်းသူလေးတဦးပဲဖြစ်ပါရဲ့။ကျောင်းသားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကစာဖတ်ရှင်မြင့်တွေပြိုင်ပွဲဂျာပန်စကားပြပြိုင်ပွဲကိုလုပ်ပြီးရတဲ့အတွက်ရန်ကိုကျေးဇူးတင်ပါရဲ့ရှင်။ဒါအပြင်ဒီကပြိုင်ပွဲလုပ်ပြီးရတဲ့အတွက်ကြောင့်လည်းကလေးတွေမှာပို့ပြီးရကြတော့စာဖတ်ရှင်စိတ်တွေတိုးတက်လာမယ်။ပြီးတော့ကလေးတွေကိုစူးစမ်းစိတ်တွေပို့ပြီးရကြဖြစ်လာစေမယ်။တယောက်နဲ့တယောက်လည်းတယောက်နဲ့ချစ်ခင်ရင်းနှီးမှုတွေပို့ပြီးရရှိစေနိုင်ပါတယ်လို့ထင်ပါရဲ့။ရှုံးတင်နိုင်ဒီကိုပဓာနာမထားပဲနဲ့ပြန်ရတာကိုပဲရတာတွေ့နေတဲ့လူမျိုးတွေလည်းအများကြီးပါပါတယ်ပေါ့နော်ဒီကပြန်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့ကြတော့လေကိုကရောင်းကိုကောင်းငယ်လို့လည်းမထင်ပါဘူးအဲ့လိုတကယ်ချင်းချင်းနဲ့အဲ့လိုဒန်းတူကြီးအတူတူပဲထင်ပါတယ်ကံကောင်းလို့ရခဲ့ရလို့ပဲထင်ပါတယ်ပေါ့နော်အားလုံးကဒီကပြန်ပွဲလုပ်ပြီးရတဲ့အတွက်လည်းရန်ကိုပဲပြောပါတယ်အတွေ့အကြုံတွေလည်းအများကြီးရပါတယ်လို့ပြောချင်ပါတယ်မင်္ဂလာပါရှင်။သမီးကတော့ဝေဒနာကျင်းတောင်းရင်းကြည့်ဖြစ်နေအချိန်ကပညာမြို့မလဲတဲ့အကြောင်းမှပညာသင်ကြားတဲ့ကျွန်မမလေးလက်ကြည့်ဖြစ်ပါတယ်ရှင်။သမီးကဒီနေ့ပြန်ကြိုင်းဝင်ကြီးဌာနနဲ့ပြန်ကြိုင်းပြည်သူ့ဆက်ဆံရေးဝင်ကြီးဌာနတို့ကတီးမှုကျင်းပါတဲ့ဇာဘက်ရှင်မီတင်ဝင်မှာကျွန်မကဇာဘက်ပြန်ဝင်မှာဝင်ပြိုင်ရတာပဲဖြစ်ပါတယ်။အခုဒီဇာဘက်ပြန်ဝင်ရဆိုရင်အာသာနီနေ့ဒီနောက်ဆုနေ့ဒီအဲ့လိုမျိုးကောင်းစင်နေတယ်မဟုတ်ပဲနဲ့ကိုကြားတဲ့ကောင်းစင်ကိုမဲလိုက်ပြီးတော့ပြောရတာဖြစ်ပါတယ်။အဲ့ဒီတော့ကျွန်မတို့ကပို့ပြီးတော့စိတ်လှုပ်ရှားဖို့ကောင်းပါတယ်။အဲ့လိုအကောင်စင်တော့ဘုနဲ့ပတ်သက်ပြီးတော့လဲကျမတို့ကထပ်ပြီးတော့အသေးစိတ်လေးလေ့လာရတယ်အဲ့ဒီတော့လဲစာရင်ပိုင်ဖတ်ရတယ်ဖြစ်တဲ့အတွက်ကျမတို့တော့အများကြီးကြိုးရှိပါတယ်အရင်မပြိုင်ခဲ့ရတဲ့စာရင်တော့အသေးဆုံးတိတိလေးရရှိခဲ့ပါတယ်အဥစားပြီးဆိုတာကလည်းဖတ်ရှုလေ့လာခြင်းနဲ့ရပဲဖြစ်ပါတယ်ကိုကအားရအားနေပြီးတော့အခုခင်နဲ့အလိုက်ဆိုလို့ရှိရင်တော့ကျမတို့ကဖုန်းနဲ့ကွန်ပျူတာတွေကြီးပဲအကြည့်ညာကြပါတယ်ဒါမဲ့ဒီလိုမျိုးပြန်ပွဲလေးလုပ်ပြီးချင်းအပြင်အငါဒီပြန်ပွဲမှာဝင်ပြန်ဝင်လေးရငါငါဒီပြန်ပွဲပြန်လာပြီးချင်းအကျိုးရှိရဲ့ဆိုတာဒီပြန်နာပါတော့ကျမတို့ကဒီလိုပြန်ပွဲပြန်ရင်လည်းစာရင်ဖတ်တဲ့ဒီကြောင်းစာရင်လည်းဖတ်တဲ့အဲ့လိုမျိုးတစ်ဖက်တစ်လမ်းနေအဲ့လိုမျိုးလေ့လာခွင့်ရတဲ့အတွက်လည်းကျမတို့ကနောက်တစ်ချိန်မှအကျိုးရှိမယ်လို့ယူကြည်ပါတယ်ရှင်ပြန်မွေးပြီးမှတက်ရောက်လာတဲ့ကျောင်းသားကျောင်းသူတွေများကမြို့နယ်ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှခင်းကျင်းပြသထားသည့်စာအုပ်စာလုံးများအားစိတ်ပါဝင်စားလေ့လာကြည့်ရှုခဲ့တယ်လို့သိရပါတယ်။ဒီသတင်းကိုတောင်နှင်းကြီးမြို့နယ်ပြန်ဆက်ရုံးမှကျွန်တော်ဦးအောင်ကိုကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။